ချက်ခုပြတ်တနေသောအစီအစဉ်ကို main sponsor အဖြစ်ပုံးစမကူညီပံ့ပိုးထားပါတယ်။ပုံးစမ Beauty Cream အသစ်ဖြူစင်ဝန်းပါတဘာဝဘန်းနူရောင်အလှဖြစ်တယ်မသိပါဘူးကွာကိုကြီးဟမ်ဖေးသွားမလို့လေကိုကြီးရဲ့ခင်ဗျာရေတစ်ခွက်လောက်ခပ်ပေးပါကိုကြီးရဲ့အာမလီခေါင်းတွေလည်းမူးလိုက်တာติ๋วจูเลยอะไอ้เยลุมิ้วไอ้เยลุมิ้วเปลี่ยนมีนี่เปลี่ยนมีอะคู่ตะคาอะคู่ตะคาโปซู้เลยจูเลยสะลันดีสะลันเนี่ยมีตะมีเยอะอภิเพชลุมิ้วมะมะก็มะเปลี่ยนมีนี่อะจูเลยมาใส่ทีนูนี่บามามะเอ้ยไอ้ช่องมะจ้วยบาเนเนาะမမဘူးချူလေမမလေအမမသူ့လိုအဖြစ်အပျက်မျိုးရှိခဲ့ဘူးတဲ့ထင်တယ်မမရဲ့စိတ်ထဲမှာအဲ့လိုခံစားနေရတယ်ငါမလေးဘာများလဲတို့တီဗီကိုကြည့်ပြီးတော့စိတ်ကူးရင်နေရလားမပါဘူးသူလေးရဲ့မမတကယ်ပြောနေတာပါဟုတ်ပါပြီဟုတ်ပါပြီဟုတ်ပါပြီတကယ်ဆိုရင်ဟုတ်ပါပြီအဲ့ဆိုလို့ရှိရင်ချူလေးမှလည်းဇလန်းရှိအကြည့်မလားချူလေးဇလန်းလေးခရီးမှာပဲပါလေပြောင်းပြမယ်နော်တည်လာအဲ့ဒါ snow white ကျူလေးလေးအဲ့ဇလန်းလေးကိုဟိုးငငယ်လေးရဲ့အရန်ကြိုက်တာအဲ့မင်းသမီးလေးကိုလည်းအရန်ကြိုက်တာအဲ့မင်းသမီးလေးကျူလေးပဲဒီတော့ကျူလေးက snow white မမက cinderella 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 ဒါဆိုမမကစင်ဒရယ်လာပေါ့နော်ဟုတ်တယ်မမကစင်ဒရယ်လာချူလီယာစနိုဝိုက်ကဲဘာချူလီရဲ့စကားလေးကြည့်အောင်နော်